ပြောတော့ခင်မီစတန်ဒတ်အာမီဘာညာဆိုပြီးတော့မှအခုကျတော့မလုပ်ရတာဘာမှမရှိဘူးဆိုပြီးတော့လုပ်ရတာလည်းဘာမှမရှိဘူးပြန်တိုက်ဖို့စိတ်ကူးတစ်ခုမှမရှိဘူးလားကျွန်တော်မေးနေတာပေါ်ကိုပြီးမြေဘာကတန်းတယ်ဘာလို့စီးရမလို့မပြောပါဘူးမပြောပါဘူးဆိုပြီးတော့ခင်ဗျားတို့ပေးရတဲ့မျိုးတွေရမကတိုင်းတတိုင်းလုံးကြာသွားတာဗျာဘလောက်ကုန်တိတ်ကတွေကြာဆင်းသွားပြီလေခင်ဗျားတို့တောက်ဆက်မရှိဘူးကျွန်တော်တို့လူမျိုးတွေခင်ဗျားနေပြီးတော့မှဟောပြောပဲလုပ်တာခဏတကြမ်းမှမရဘူးတော့ပုတ်ကွေးပြီအစ်မထက်တော့လိုက်အောင်မယ်ချင်းလာကိုကကိုစီကုန်ခံပြီးတော့ကိုဟိုတယ်ကိုတဲပြီးတော့မှလာဟောတာစခန်းကိုပြန်ရောက်တော့လဲစခန်းကလည်းပေးမဝင်ပေးမဝင်တော့အဲပေးမဝင်တော့တခါလဲပြစ်တော်ပြစ်သက်ခိုင်းတာဩပြစ်သက်ခိုင်းတော့ဟောကလည်းဒေါသထွက်တာစိတ်ချနိုင်စိတ်ချနိုင်တယ်ကောပေါ့ပြရလောက်တယ်နော်ကဲအားလုံးပဲမင်္ဂလာပါဒီနေ့ရပထမဆုံးတရင်ကတော့အကျန့်ဖက်စက်ကောင်စီနဲ့စက်တက်လော်ဘီအစွမ်းရုံမြတ်ဤတရုတ်စန်းကျင်ရေးလော်ရှက်မှုကမြန်မာပြည်ဖွဲ့တရုတ်လူမျိုးမြတ်ဤအသက်အိုးအိမ်မြတ်ကိုအန်ဒရီပြုရန်ချင်းချော်လာကြောင်းပြည်တွင်းရေးလက်လာဆောင်ကျင်နေသောအဖွဲ့မြတ်ကအနေရောင်အဆင့်သတိပေးချက်အဖြစ်ထုတ်ပြန်ပြောဆိုလိုက်ပါတယ်တဲ့ဆိုတော့ဒီဟာကတော်တော်လေးကိုစိုးနေပါတယ်ဆိုတော့ဒီစက်တက်ထုတ်ခံနေတဲ့စစ်တပ်လို့ပြီးမြတ်ကအခုဆိုလို့ရှိရင်စရမကသိမ့်ပြီးတဲ့နောက်ပိုင်းတော်တော်လေးကိုဆိုးလာနေကြပြီနော်သူတို့ဆာကတာတော့မျိုးမျိုးလို့ရှာနေတော့လို့တွင်းနေနေရတာဆိုတော့အဲ့ဒီနောက်မှာရှမ်းပြည်နယ်မြို့ပန်းလာရှုမြို့နယ်တွင်တေလူမြို့ပါဖြစ်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်စစ်တောင်းဦးကိုအရှိမြို့တန်းစစ်ဌာနချုပ်ဝန်းအတွင်းမှာဘန်ကာအုပ်တွင်ပေါင်းအောင်နေစီမှာ MND ကတွေ့ရှိပြီးကေတင်စေကုတပေးထားကြောင်း MND ကတရင်ထုတ်ပြန်လိုက်ပါတယ်ဆိုတော့ဒီဟာကတော်တော်လေးကိုစိုးနေတဲ့ဘောကနော်တေကလို့နီးပါဖြစ်နေလို့ပါဘူးအခုဆိုရင်တော်တော်လေးကိုကြားနေပါကွနော်အာဆေရက်တပတ်ကြော်လို့ရှိနေပြီဆိုတော့သူတို့ဓမီမစားရင်ဒီတန်းနေရတာဆိုတော့အဲ့မှာပြန်ပြီးတော့ MND ကကေတင်လိုက်ပါတယ်ဆိုဒီဟာကအာတက်ပေါင်တွေကရှိပါတယ်ထုတ်ပြန်လာတွေ့ပါတွေ့ရပါတယ်ဆိုတော့ဒီဟာကခေတ်တိမီဒီယာမှာသွားကြည့်လို့ရပါတယ်ဒီမှာကတော့မဖော်ပြတော့ဘူးနော်ဆိုတော့အဲ့ဒီဟာကအဲ့ဒီနောက်မှာမန္တလေးတန်းတပိတ်ကြီးမြို့နယ်မှာရှိတဲ့အကျန့်ဖက်စက်တက်ဤခလရ148တရင်းနဲ့စက်တက်စခန်းငါခုကိုတိုလန်ရေးတက်ဖွဲ့မြတ်ကတက်ခတ်သိမ့်ပတ်လိုက်ကြောင်းတိုလန်ရေးတရင်ချင်းမြတ်ဤထုတ်ပြန်ချက်နဲ့ပြောဆိုချက်မြတ်အရာသိရှိရပါတယ်တကောင်းလိုက်တဲ့တရင်အမှအဲ့ဒါအပြင်တပက်ချင်းတွင်ဆက်တက်ကင်းစင်နေမည်ဖြစ်ကြံစစ်သိမ့်တန်းကြောင်းနှစ်ခုနဲ့လေယောင်းတက်တစ်ခုအသာကြံရှိတော့တယ်လို့သိရှိရပါတယ်ကောင်းလိုက်တဲ့တရင်အမှဆိုတော့ခုဆိုလို့ရှိရင်စကန်တန်းကတပက်ချင်းမြော့နေမှာဆိုလို့ရှိရင်ဆက်တက်ကင်းစင်တဲ့နေမည်ဖြစ်ခါနေနေပြီဆိုတော့မကြိုက်ခင်ဖြစ်လာတော့မှာဆိုတော့အဲ့ဒီနောက်မှာဒီတရင်ကတော့ရေးစရာတရင်တစ်ခုဖြစ်ပါတယ်စက်ကောင်စီဘဟုဘဏ်ကထုတ်ပြန်တာအမေရိကန်ဒေါ်လာလည်းရင်းငွေကျပ်6000ကျော်ဖြစ်လာမှုကခေတ်သစ်မီဒီယာအပါဝန်လူမှုကွန်ရက်စာမျက်နှာစေခုကြောင့်ဟုဆိုကစက်ကောင်စီဘဟုဘဏ်ကအရေးယူမည်ဟုဆိုပါတယ်တဲ့အဲ့မှာကြည်အောင်တော့သူတို့စုတ်တော့မကြတာကိုအဲ့မှာလူမှုကွန်ရက်စာမျက်နှာကစေခုကြောင့်ဆိုပြီးမှအရေးယူမယ်တဲ့နော်ကြည်အောင်ဆိုတော့ဒီဟာကဒီနေ့ရဲ့တရင်ထူးတရင်ကောင်းအနေနဲ့ပြင်ပြီးတော့ချင်းချူးပြီးမှပြင်ပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်အဲ့ဒီနောက်မှာဒီနေ့အရင်ဦးဆုံးကြည့်ရမယ့်ဗီဒီယိုကတော့ပိုးမရောက်ဖောင်းဟင်းကကိုရမခသိမ့်ပြီးတဲ့နောက်မှာသူ့ရဲ့ဗီဒီယိုရေရှင်မလို့တာကြာပြီအခုတော်တော်လေးကိုပုတ်ကိုနဲ့ဘလူတွေပုတ်ကိုလေးဆိုတော့ကျွန်တော်နဲ့တူဆက်ပြီးတော့ကြည့်ကြည့်ရအောင်နော်ဒီနိုင်ငံရေးမရိုးသားဘူးနော်ကျွန်တော်ကသိတယ်ခဏတော့ပိုးမနေတာပေါ့ထင်ကြီးတစ်ခုနဲ့ပြောလိုက်ရင်ခမားတို့ကအဖမ်းအောင်မှာခမားတို့ဆဲနေတဲ့လူတွေဆိုဖမ်းမဖမ်းနိုင်ဘူးတည်တယ်ခမားစစ်ကောင်းဆောင်တယောက်အနေနဲ့စစ်ပွဲတစ်ပွဲဆိုတာရှုံးစရာမလိုဘူးဗျရှုံးနေပြီပဲနော်ဒါဒီဇလန်းကဘယ်သူစားခဲ့တာလဲကိုကိုတိုင်းစားခဲ့တာမလားဟမ်ပြောတော့တိုင်းပြည်ကိုဟိုကြောင်ထဲကြောက်ဖို့လက်တကန်းအလိုမှာဆွဲတင်တယ်လို့ပါတယ်လို့စောက်စကားကြီးကြီးကြီးလေးလေးပြောတယ်သူဘာကိုနေစုံကြီးပါဘာဘာလဲခွေးဘာလဲစိတ်ကောင်းချက်ဝီစိတ်ကောင်းချက်ပြီးတော့ခွေးသားမရောင်းနဲ့လို့ပြီးကျွန်တော်မလုပ်ရတာဘာမှမရှိဘူးပြီးဟိုတရင်မှန်ပညာကြီးကဘုကျုပ်စိုးမင်းတို့ကလဲဘာခလုတ်တစ်ချက်နှိမ့်လိုက်နေခမောက်ဘယ်ချိန်မှနှိမ့်ပါခလာတို့မိသားစုကြီးပါတော့ဘယ်တော့နှိမ့်ချင်ကြီးပါတ်စုံနေရပြီးမှနော်အဲ့တော့ကျွန်တော်တို့ကရှက်တယ်နော်ရမခါကြီးကြာသွားရင်ဇော်ဘိုးရင်အသက်ခံမယ်လို့ပါတော့ဟုတ်လားနော်မင်းမချက်တဲ့လို့အခုလို့မင်းအပတို့လို့ပြင်ပြီးပို့လာတာနော်ချက်တဲ့ရင်မင်းသေးတာကြာပြီနော်ဒါမှန်တယ်ဒါကျွန်တော်တို့ကယုံကြည်ခဲ့တယ်အစိုးရနဲ့တက်မလို့ယုံကြည်ခဲ့တယ်နော်ခမားဇမ်းမကအရှိမောင်တိုင်းစစ်တန်းနဲ့ကြောင့်နေဝန်ဒီဆိုတာကအများတို့မှလာမပြောတဲ့ဟမ်ပြောတော့ခင်မီစတန်းနဲ့အာမီဘာညာဆိုပြီးတော့မှအခုကျတော့မလုပ်ရတာဘာမှမရှိဆိုပြီးတော့လုပ်ရတာလည်းဘာမှမရှိဒါတော့ခင်ဗျားတို့မယိုးသားဘူးခင်ဗျားတို့တိုင်းပြည်ပေါ်မှာမလိန်နဲ့မညာနဲ့အမှန်တမ်းကိုပြောခေါင်းဆောင်တောင်းနေတဲ့ထွက်ပြော
မင်းတို့ကြားပြန်နေတယ်ခင်ဗျားတို့တွေပတ်သက်နေရလားအေးဟုတ်လားဘယ်သူတွေပတ်သက်တာလဲမင်းတို့မင်းအောင်လန်ကူတက်ပတ်သက်တာเนาะအကောင်လုံးကပတ်သက်နေတယ်ကြားပြန်နေတယ်ပတ်သက်လို့ဒီတရုတ်တွေကိုကျွန်တော်တို့ကနေပြပေးရမှာလားပြောလိုက်ပေးရမယ်ဆိုပေးလိုက်ပြန်ကြားပြန်နေတဲ့ပတ်သက်လို့เนาะကျိုးတို့ကာဝယ်မယ်เนาะအားလုံးပတ်သက်ထားလို့မဖြစ်မနေဘူးလို့တရုတ်ကိုပေးရတယ်ဆိုရင်ပေးလိုက်ပေးရွေးကောက်ပွဲအမြန်လို့เนาะတက်လာရဲ့သမ္မတအပြည့်အောင်လို့ငါတို့ကျိုးတို့အခုပြည်သူလူထုတွေတိုက်မယ်ဆိုလဲပြည်သူလူထုတွေမပြောနဲ့ဗျာတက်မတော်ကစစ်သားတွေတော့မှလက်နက်ခဲရန်အချိန်မီမရောက်ဘူးမီးမောင်းကျိုးပြက်တွေလူတိုင်းကြည့်တယ်အောက်မှာမပေါက်ကိုတော်တို့သွားမေးကြည့်ပြည်သူစစ်တွေနဲ့ဟိုးမှာမန္တလေးမှာကြီးကမပါဘူးအုတ်ထုတ်မပါဘူးနော်ဒါကျိုးမှာကကိုကန့်ရဲတွေကလက်ပတ်တွေနဲ့ပြန်ခေါ်နေတာဟိုကနော်တန်ရှင်းရေးတွေပါလေလှုပ်ပြီးတော့မှတန်အောင်လဲနိုင်ငံတော်အစိုးရကြည့်ကောင်းနေလားမသိဘူးပြန်တိုက်ဖို့စိတ်ကူးတစ်ခုမှမရှိဘူးလားကျွန်တော်မေးနေတာပေါ်ကိုပြီးမေးဘာတက်တာမလို့စီးရရမလို့မပြောပါဘူးမပြောပါဘူးဆိုပြီးတော့ခင်ဗျားတို့ပေးရတဲ့မျိုးတွေရမကတိုင်းတိုင်းလုံးကြာသွားတာဗျာ။အေးတော့မကြောက်ဘူးဆိုတနေ့။နောက်ကျောင်းကျောင်းမဲဒီပေါ်ကြည့်လိုက်။အနေသားတွေပြင်ဦးတွေထိကနန်းမငြိမ်ဘူး။အင်း။ဟိုမှာကြည့်လိုက်။လာရှုဒီလာရှုတော့ပြည်မရိယ။အဲ့မှာပြင်ဦးတွေကမကနန်းမငြိမ်ဘူး။အေး။ဒီချိန်နေတီတော်မှာကျွန်တော်တို့ပြောတဲ့အင်အားတွေမရှိပါဘူး။မရှိပါဘူး။ဟိုကလာတာအင်အားတပေါင်းနဲ့အေးတော့ပြူးနေတဲ့မန္တလေးကိုထီးချိုင်းဘက်ကစီပန်းနေပြီအဖွဲစစ်ကြောင်း၃ကြောင်းအင်အား၄000လောက်ပါတယ်PDF တွေကဒီနေရာအနံ့ကြောင်းမှာဝိုင်းထားပြီးပြီဟိုကောင်နေနီးပြူအပိုင်းဆိုင်ရာနဲ့လာလာနဲ့ရောက်တာနဲ့ပြင်းဦးလင်းနဲ့မန္တလေးတခုခုတိုက်ပါပြီအေးဘယ်လိုစစ်သားတွေမှာဟုတ်ရလားလို့မေးချင်တာအေးပြီးတော့ဂျူပီးပြီးကြတော့เนาะအဲ့မှာတက်မိသားဆိုတော့ကောင်းလို့စစ်ကတိုက်ဘူးလားအေးဟမ်ပေးတာလားမန္တလေးကြီးပေးမှာလားအေးပေါ်ကိုရီးဘာပေးမယ်ဆိုပေါ်ရင်ပြောလိုက်ပေါ့ဘာဖြစ်လို့ပေးရကွာလို့ခဏတော့အခုပြောရင်ပြည်သူနဲ့တူတူရှင်တွဲပြည်သူနဲ့အတန်အားတော့ဘာမှပြည်သူနဲ့လည်းလက်မတွဲဘူးငါတိငါတက်ငါလို့အကုန်လုံးခင်ဗျားတို့ကတော်စုကြည်တတော်သိုးသေးတယ်အေးအေးအေးရှင်းလားဟမ်ခင်ဗျားတို့နိုင်ငံသူနိုင်ငံသားပြည်သူပြည်သားဘယ်တော့စိတ်ဆင်းရဲတော့ကရောက်နေပြီလဲတော့မင်းကဘာလုံတော့အရန်ကိုကောင်းနေစမင်းကဘာအရန်တော်နေစောပညာတက်စိုးကျော်ရောဘွေးအခုဘလို့ဖြစ်တာလဲအဲ့လိုလောင်စရာလားတော့မင်းကိုကြည်ရတာနားပါလေအကျော်စိုးအကျော်မျိုးအားရောဘွေးရေခမတို့တက်မတော်ကိုယုံကြည်အားကိုထောက်ခံတဲ့လူတွေဘလို့ကုန်တဲ့ကာကြီးကြဆင်းသွားပြီလေခမတို့စောင့်ချက်မရှိဘူးပြီးလို့လားတော့စောင့်ချက်မရှိဘူးကျွန်တော်တို့လူမျိုးတွေခမနေပြီးတော့မှဟောပြောပေးလို့တာခမတချက်မှမရဘူးတော့ပုတ်ကွေးပြီအိမ်မှာချက်တော့လိုက်အောင်မယ်ချေလာကိုကအေးကိုစီကုန်ခံပြီးတော့ကိုဟိုတယ်ကိုတဲပြီးတော့မှအေးလာဟောတာနေပြီးတော့နေပြီးတော့မှဟောပြောပေးလို့လို့တကြက်ရတယ်လို့ဇော်ဘုန်းကြီးဘလောက်ပေးရမှလီးနဲ့တက်ထိုးပလိုက်မယ်ရှင်းတယ်နော်ကိုတော်တော်လေးလို့မေးကြည့်နော်ဘိုးမရောဘိုးမတွေပုတ်ကွေးနေပြပါဘီနော်သူတို့တပြက်တကြက်မပေးလို့နော်အဲ့မှာပုတ်ကွေးနေပါပြီတနာပါလေအာဘာလို့တထောင်တထောင်တော့ပေးရမှာနော်ဆယ်လေးဖို့တော့ဘာလို့ပေးရမှာတော့9000စားတွေပေးပြီးတော့သူတို့ခေါင်းဆောင်တွေကိုပေးဖို့ဆိုတော့ခေါင်းဆောင်တွေပူပြီးပေးရမှာအခုတော့ပေးတော့ပုတ်ကွေးပြီပေါ့နော်အဲ့မှာမြောင်းလန်တို့ကလွတ်လိုက်ရတာလွေးတွေကြီးပဲနော်နော်ခံပြင်းလို့လို့အေးခံပြင်းနေတာအဲ့မှာအဲ့တော့ပြင်းဦးလေးရတယ်ဟောပြေးပြီတဲ့ဘဲမှမပြေးဘူးဟာပြင်းဦးလေးမှာရှိတယ်အင်းမင်းတို့လာခဲ့ပြင်းဦးလေးရောလာတိုက်အေးအေးလာပါလာပါအောင်ပူနဲ့ငါလည်းမပြေးဘူးနော်ငါတေးတဲ့တေးမင်းတို့လည်းတေးပဲဟုတ်တယ်မလားဟုတ်ပါဘူးဟုတ်ပါဘူးအဲ့တော့ကျွန်တော်သတင်းတွေမတင်ဘူးဆိုတာရမကကြာသွားတဲ့အချိန်မှာကျွန်တော်တော်တော်လေးကိုခံစားရတယ်ခံစားရတယ်ကျွန်တော်တို့တိုင်းမှုအစင်းတီတော်မှဒီလိုစစ်တိုင်းမှုစစ်တော်မှဒီလိုဖြစ်သွားရဲဆိုတော့ကျွန်တော်လည်းခံစားရတာပဲကျွန်တော်နှလုံးသားနဲ့လေအေးနောက်ခုမီးဟုတ်တနေ့ကပြောတော့ဗာလေတိုင်းရင်မှုကကျွန်တော်နဲ့စကားပြောတော့တက်မကြဘူးကခုနမှဖုံးပြောတာဆိုမီးဟုတ်တနေ့ကပြောတော့တန်းစစ်တာနာကျူတကူလုံးကြက်ကိုမကျုပ်မင်းတို့ပြောမလိမ်နဲ့ဆိုပြီးမှအိုနေသေးတယ်တပုံရိုက်ပြတာနဲ့ရတာသိမ့်လို့ရပြီလားဒီလိုဒီဆိုပြီးမှအိုနေသေးတယ်အခုကရောဖွန်းကမှဆန်တာပြတာတော့ပတ်စံတပြက်နှစ်ပြက်မပြေးဘူးဆိုပြီးမှအဟောင်းနေပြီအဲ့မှာပုတ်ကွေးနေပြီတော့ခံစားနေခံပြင်းနေပြီမှာနော်ဘိုးမတို့ရဲ့အချင်းတွေကပတ်စံမရရင်မလောက်ဘူးအဲ့မှာနော်တကယ်မလောက်ဘူးခုမလောက်တော့ပတ်စံမပြေးတော့အဲ့မှာတကယ်အိုနေပါပြီနော်ပုတ်ကွေးနေပါပြီနော်ဆိုတော့9000စားတွေပြီးပြီးတော့ခေါင်းဆောင်တွေကိုမပြေးဘူးဆိုတော့
သူတို့လည်းလွမ်းတာပေါ့နော်စစ်ကောင်စီတို့ကလည်းအဲ့ဒီတော့မှအဲ့မှပျောင်ကြီးကအဲ့ဒီအာရခိုင်ပြည်နယ်မှာနော် nature song တက်တွေကိုအကြီးအကျောင်းပေါ့နော်အသေးအစစ်ကိုအမှန်တရားပြောပြတဲ့ video ဖန်ကိုဘုံမပျောင်ကြီးရေးပြီးတော့ဆက်ပြီးတော့နားတော်ကြည့်အောင်ကျွန်တော်ကြားသိနေရ nature song မှုနံမဲကပေါ့နော် nature song တော့ဖြစ်ပါလေ nature song စခန်းစနအကြီးကြီးစခန်းကြီးကြီးရဲ့အကြီးဆုံးပုံကနံမဲကဘိုလ်ချုပ်လားသူနာသူကဘိုလ်ချုပ်ဖြစ်မယ်ဘိုလ်ချုပ်စင်တော့ရှိမယ်ထင်ပါလေနော်တူရင်ထွန်းကျွန်တော်ကြားသိရတာပေါ့ဗျာနော်တူထွန်းအဒီပုဂ္ဂိုလ်ကအဲ့ဒီမှာစစ်ဘီရင်တော်တော်ဆန်နေလို့ကြားသိရတယ်အဲဥပဒေတွေမူတွေဘောင်းတွေကိုကြော်လွန်ပြီးတော့နော်ကိုယ်မိမိတက်ဖွဲ့ဝင်နေချင်းချင်းကြားထဲမှာအနိုင်ကျင့်နေပါလေဆိုတော့အဲသတင်းစကားတွေကျွန်တော်အများကြီးကြားသိထားတယ်အထောက်ထားတွေအများကြီးကြားသိထားတယ်အဲ့တော့စစ်ဘီရင်တအားဆန်ပြီးတော့တအားအနိုင်ကျင့်မှုတွေတွေ့နေရတယ်အဲဆိုလို့ကျွန်တော်ကကျွန်တော်တို့ဒီအောင်ပလစခန်းကနောက်ဆုတ်လာတဲ့ဒီနေ जा ဆောင်ရဲတွေကိုပါလို့ပဲဆိုလို့ရှိရင်နောက်ဆုတ်လာလို့တဲ့ပြစ်တက်ခိုင်းတယ်ဒီပြစ်တက်ခိုင်းတဲ့ခါကျတော့သူတို့နေ जा ဆောင်တွေတနာပါတယ်ရေအကြောင်းရယ်ဆိုလို့ရှိရင်ရဲမိကျက်ဆိုတအားနေခံရတာအဲ့ဒီနာခခငါရဲ့အကြီးမှုဘိုချုပ်နော်ဘိုချုပ်လားဘိုမှုချုပ်လားသူနာမယ်သူကသူ့ရဲ့ယာသူဟာဟာပါလို့ဘိုချုပ်ကိုကျွန်တော်ပေးလိုက်ပါမယ်နော်အဲဘိုချုပ်ဒီစစ်ဘီရင်အရန်ဆန်ပြီးတော့မအာဓမဝါဒီတယောက်ဖြစ်နေပြီအဲဘယ်လိုခေါ်မလဲဆိုလို့ရှိရင်ပံပိုးမှုတွေဘယ်လိုခေါ်မလဲကျွန်တော်တို့အဲတခြားဘောတော့ဆောင်းမမှုတွေမရှိဘဲနဲ့ဘယ်စစ်တီကမှအရှိန်အမှအဲ့လိုမတိုက်နိုင်ဘူးအဲ့တော့ပေးထားတဲ့လက်နက်ကလည်းအစုပ်ပလုတ်နော်အဲကြည်စံလေးမှမပြည့်စုံနော်အဲ့တော့ဟိုတစ်ဖက်ကတပုံကလည်းသူတို့သူတို့ကြတော့ဘယ်လိုခေါ်မလဲစခန်းကြီးထဲမှာအဆောင်အချွေရန်အကြီးကြီးနေနဲ့တဲ့ချာချာကိုနေထိုင်နေတယ်ဟုတ်လားအဲကာကင်းစခန်းလေးတွေကနောက်ဆုတ်လာတဲ့ခါကျတော့စခန်းနဲ့ပေးမွေမှုဝင်လာလို့ရှိရင်ပြတ်တပြစ်ဆိုပြီးတော့ကဲအဲဘလိုဟောမဆိုကြအမိတ်ထုတ်ထားတယ်အဲ့တော့အဲ့ဒီထွက်ပြေးလာတဲ့သူတွေဥမာဖြင့်အောင်ပလစခန်းကနေပြီးတော့ထွက်ပြေးလာတယ်ပေါ့နော်နောက်ဆုတ်လာတဲ့ရဲတွေဟာဆိုလို့ရှိရင်စခန်းနဲ့လည်းပြောင်းဝင်မရဘူးထွက်ပြေးရတာခွေးပြွေးပြီးပြေးရတာဘသူကလိုက်တက်လို့ဆိုတော့အေးလိုက်တက်တော့ကြောက်အေးလိုက်တက်မှကြောက်လို့ပြေးရတာမဟုတ်ဘူးနော်ကိုချင်းချင်းစခန်းထဲကိုပြန်မဝင်ရဲဘူးမဝင်ရဲတဲ့ခါကျတော့အဲတခုတော့ရှိတယ်ကြာဒီပုဂ္ဂိုလ်ကလှုပ်တဲ့ပုံစံကတခါကျလည်းပြည့်ပြီတယ်ဆိုတော့ကျွန်တော်ကအဲ့ဒီမှာရှိနေတဲ့အာစာဆိုတာလည်းရှိတာဟုတ်အာစာဆိုတာကကျွန်တော်တို့တက်မတော်နဲ့အဲဒုဒုပေါင်းပဲကျေးဇူးရှင်ဖိုင်တိုက်ခိုက်နေတဲ့အေးအဲဘယ်မှအဖွဲ့အစည်းတွေပြောအောင်ပါလက်ရှိအခြေအနေမှာနိုင်ငံရေးမှာအများတိုင်းညာအများတိုင်းမိတ်ဆွေမှာမရှိတာဟုတ်လားအဲအာစာလို့ဖွဲ့စည်းကတော့တက်မတော်နဲ့ပူးပေါင်းပြီးတိုက်နေအောင်ဗျာနော်နော်အခုချိန်ကနော်အဲ့လိုပြောချင်တာကဗာလေအဲ့ဒီအခုကျွန်တော်တို့ဒုက္ခရောက်တဲ့ချိန်ပေါင်းမယ်မရောက်ဘူးဆိုမရောက်တော့ဘူးပြင်ပြီးရပြီဆိုလို့ရှိရင်သူတို့ကပြင်ပြီးမောင်းထွက်မယ်ဒါပဲနော်ကိုမတို့ပြောတာကောင်းတော့နားလေတော့ရတယ်အတိုက်တော့အဲသူကဘယ်လိုလုပ်လဲဆိုရှင်အာဘလုပ်ပေါ့ဗျာအာဘလုပ်ဆိုတာမျိုးဒီနောက်ဆုတ်လာတဲ့သူတွေကိုကလာဒီအဲ့ဒီကျွန်တော်တို့အာစာလို့ဖွဲ့စည်းမျိုးကိုကောက်အပ်တော့လိုက်ဖမ်းဆိုပြီးဖမ်းခိုင်းလိုက်ထို့တူပဲသူနဲ့ကလည်းကျွန်တော်တို့ BGB 1လို့ခေါ်တဲ့ဒီဘင်္ဂလားဒေ့ရှ်နေကြားဆောင်တဲ့ကလည်းသူကအချိတ်ဆက်ရှိတယ်ဒီခါကျတော့နေကြားဆောင်နေကလည်းဟိုလက်နက်ကလေးကလည်းမပြေစုံဘာမှလည်းမပြေစုံဟုတ်လားပြီးအင်အားလေးကလည်းနည်းနည်းနဲ့အဲ့လိုမျိုးနည်းနည်းလေးဆိုတဲ့ခါကျတော့တပုံကအေးစစ်သွေးကြွတွေကတခါလဲအဲအင်းနဲ့အားနဲ့ဝင်ဆောင်တဲ့ခါမှာဒီနေကြားဆောင်တွေကထွက်ပြေးရတော့ကြာနော်ထွက်ပြေးတဲ့ခါမှာအဲရခိုင်ဘက်ကနေပြီးတခါလဲဒီကျွန်တော်တို့ဘင်္ဂလားဒေ့ရှ်ကိုတင်မောနဲ့တင်မောဒီလှေလေးတွေနဲ့ငါးပြီးတော့ထွက်ပြေးဟိုဘက်ကလည်းလက်မခံလိုင်းကလည်းကြီးကြီးနေပြီးတည်တဲ့မသားလည်းအများကြီးတည်ုံနေเนาะပြီးရောလို့ရှိရင်ကြားရနော်ပြီးရောလို့ရှိရင်ဟိုဘက်ချောင်းကိုလည်းပေးမဝင်ခိုင်းဘူးเนาะပြီးရင်ဒီထက်မှပိုဆိုးတာကဒီအင်တာနက်လိုင်းအစားစသူတို့ကဖြတ်သေးတာဟိုဘက်ကအဲဘလော့ကောင်းလည်းဒီမြမဒီနေကြားဆောင်တွေကိုဟိုဘက်ကလည်းလက်ပြန်ကျုပ်တုပ်ရေးတဲ့ကန်ချတာတွေပါတော့ရှိလာတယ်เนาะအဲပြီးရောလို့ရှိရင်ဒီဘက်ရောက်လို့ဆိုစခန်းနဲ့ပေးမဝင်เนาะအခြားနေရာတွေမှာသွားပုံတယ်အဲ့တော့ AA ကနောက်ပိုင်းလိုက်ပြီးတော့ရှင်းမလိုက်တော့ကျွန်တော်ကြားသိရတဲ့ဟိုဖြစ်ရကလေးရဆိုလို့ရှိရင်တော့สไนเปอร์ก็ลาลาพี่တော့ဟိုสไนเปอร์ตมะบ่เอเอสไนเปอร์ตมะတယောက်ကสไนเปอร์ဆိုတိရတိုင်းပါညတကောင်လဲထွက်လာပြီးတော့အပင်အမဲ့ချွေချွေတာအဲ့တော့ကိုဘက်ကလူတယောက်ပြီးတယောက်တယောက်ပြီးတယောက်သူတို့အမဲ့ချွေချွေနေတဲ့ကြောင့်အဲ့สไนเปอร์ตมะကိုအင်အား13ယောက်14ယောက်လောက်နဲ့15ယောက်လောက်ရှိမှာထင်ပါတယ်เนาะအပတ်ဝန်းကျင်လောက်ရှိမှာပေါ့ယောက်20လောက်ဒီအဲ့ပတ်ဝန်းကျင်ချာမှာရှိတယ်သွားပြီးတော့အဲสไนเปอร์ตมะကိုသွားပြီးတော့ဖမ်းတာပေါ့တပုံနဲ့ကဒီစစ်သွေးကြောအေနဲ့ကကျောင်းမချဘူးနည်းနည်းလေးပဲกว่าล่ะอืมအဲ့တော့ဟိုဘက်ကလည်းအင်အားအလုံးကြီးယာနဲ့ฉีပြီးတော့ဝင်ဆောင်လဲဆောင်ဘာပစ်ကူစစ်ကူမှမပေးပဲနဲ့တောင်းတာစစ်ကူပေးပါဟာတောက်ခန္ဓာငါတပည့်အဘပေးမယ်တောက်ခန္ဓာဟာ
့တောင်းခံတာဆိုတော့တောင်းမတောင်းခံတဲ့အချိန်မှာဟိုဘက်ကနောက်ဆုံးပြေတော့ဟိုကပြန်ပြေးလာတယ်အဲပြန်ဆုတ်လာတဲ့ခါကျတော့ပြန်ဆုတ်လာလို့တဲ့ဒီလူတွေကိုတာဝန်ကျတက်စခန်းကိုအချက်ကင်းမဲ့ဆိုတာစုံလုံးမှုပုံစံမျိုးပေါ့အဲအခုဆိုရင်စုံခုံနေထိုင်ပြီးတော့အခမ်းမသိလို့ရှိရင်တော့ဆန္ဒကပြောတဲ့ဒေတာထိအောင်ဖြစ်သွားနိုင်ပါလေမဖြေနိုင်ဘူးဆိုလို့ရှိပေါ့ဗျာနော်အဲ့တော့ဒါကဖြစ်ရလေနော်မင်းတို့မင်းတို့လေနော်စနေဘာတမကိုသွားဖမ်းမယ်ဆိုရင်သွားသွားသေးတယ်အဲ့လိုအနေနဲ့ဇတက်နဲ့အမင်းကကျော်တော့ဘိုးမပြောင်းရင်းပြောပြတာတောင်းဖို့ကိုမင်းဒီမှာရှိနေတယ်လို့ပဲဟုတ်တော့ဟုတ်နေတာပဲနော်ဆိုတော့သူရဲ့ကျွန်တော်အတိတ်ကနားထောင်ချင်တာကသူရဲ့ခေါင်းဆောင်တွေကအဲ့မှာသူတို့စခန်းကိုပေးမဝင်ခံဘူးနော်ပြီးဦးအဝမ်းမေးဆိုလို့ရှိရင်တနက်လည်းပြစ်တယ်ပြစ်တက်လိုက်တော့လို့ပြောတာပေါ့ကျွန်တော်စုတ်သွားစားတယ်နောက်တစ်ဖြစ်ရလေတခုဆိုရင်အောင်ပလတ်စခန်းကဆုတ်လာသူလို့ဆိုလို့ရှိရင်အေးပေါ့ဗျာဟိုအသက်လူပြီးတော့ပြေးလာတာဟုတ်ဟိုတပုံနဲ့က15ပေလောက်ပဲကွာတယ်ပေါ့နော်နော်15ပေ15ဂိုက်ပေါ့အဲ့အပတ်ဝန်းကျင်တော့ပဲကွာတယ်အဲ့လောက်အကွာတဲ့ရင်ဆိုင်တဲ့ခါမှာပြန်ပြီးတော့ခွေးပြေးဝယ်ပြီးပြေးလာတယ်ကိုလူပြေးလာတဲ့ခါမှာလက်နက်တွေလည်းကြံခဲ့တယ်ပြီးကြံခဲ့တာပေါ့ဗျာနော်ကြံခဲ့တဲ့ခါမှာလက်နက်လည်းမရှိဘူးလည်းမရှိတဲ့ခါကျတော့အင်အားအယောက်20လောက်နဲ့လက်နက်ကလည်းမရှိစခန်းကိုပြန်ရောက်တော့လဲစခန်းကလည်းပေးမဝင်ပေးမဝင်တော့အဲပေးမဝင်တော့ဒီခါလဲပြစ်တော်ပြစ်သက်ခိုင်းတာဩပြစ်သက်ခိုင်းတော့ဟိုကလည်းဒေါသထွက်တာစိတ်ချနိုင်စိတ်ချနိုင်တယ်ကောက်ရလောက်တယ်နော်အဟိုကဘာလို့လဲဆိုစက်သားလေးတွေကနေချောင်းဆောင်တွေကထွက်ပြေးတာပေါ့ဟာပြေးပြေးဖြစ်တယ်ပြေးကျတို့လိုက်တတ်တယ်ဆိုပြေးတာဘယ်သူလိုက်တတ်ခိုင်းလဲအဲ့ဒီဆွမ်းနာက RS ကိုလိုက်ပြီးတော့ဖမ်းခိုင်းတာနော်အခုတော့နေရာကိုပြန်ရောက်တယ်ဒါပေမဲ့တော့ဆနာသူတို့ဆုံးရှုံးခဲ့တဲ့လက်နက်ပါလက်နက်မှမပေးဘဲဟိတ်ကောင်လေးစစ်သွားတိုက်ဆိုတဲ့ခါကြတော့ဒီပုံကိုမေးချင်တာကလက်နက်လေတလက်မှမပါဘဲနဲ့စစ်သွားတိုက်ခိုင်းတယ်ဆိုတာကအတူရင်ခုမေးချင်တာပေါ့နော်ခင်ဗျာအသိဉာဏ်ရောရှိရလက်နက်မရှိဟိုကောင်လေးပါဟိုသွားပြီးတော့အရှိန်တိုင်းမှာသွားပြီးတော့ဟိုဒီလောက်ထိနော်ဟိုမှာတပုံကဝိုင်းထားပြီအခုလက်ရှိသူတို့ရင်ဆိုင်တဲ့စခန်းမှာဝိုင်းထားပြီဒီပေါ်လိုက်တဲ့အင်အားကိုတယောက်မှလက်နက်မရှိပဲသူတို့ပါလေဟိုရောသွားပြီးတော့ဒါမှမရန်တွေ့ရမှာလားဟုတ်လားပစိုးလံပြရမှာအော်ဆဲရမှာလားအဲ့တော့ခင်ဗျအုံနောက်ကိုရှိသေးရလားဆိုတာကျွန်တော်တို့ကနော်အတတော်လေးကိုအန်အော်ဆရာလေးဖြစ်လာပြီအဲ့တော့အခုလက်နက်မရှိပဲပို့ပေးလိုက်တယ်တဲ့အဲ့တော့နောက်ဆုံးပြောပေါ့ဗျာတပုံဖမ်းမှာကြောက်လို့ကိုကိုတက်တည်မယ်ဆိုရင်တော့မှပဲကိုရှာကိုကြိုက်ပြီးတော့တည်မဲ့သူအောင်ရှိနေတယ်အခုကနော်စိတ်သက်တွေတော့များကြားနေပဲလက်နက်မှမရှိတာနော်နော်ဒီအရကကျွန်တော်နားထောင်စေချင်တာကအဲ့မှာစစ်လက်အုပ်ကြီးသားတွေနော်အဲ့မှာနေချက်ဆောင်လက်အုပ်ကြီးသားတွေမင်းတို့ဘဝကဒီလိုဖြစ်နေပါပြီဆိုတော့အထက်လူကြီးတွေကလည်းမင်းတို့ကိုမလုံနိုင်ဘူးဆိုလို့ရှိရင်အဝံမခံဘူးတက်ထိတ်ကိုပြင်ပြီးလို့ဘဝမခံဘူးဆိုတော့မင်းတို့ဘဝကပြီးမေဆိုလို့ရှိရင်မင်းတို့ကတေအရှင်ဖို့ကလွတ်သေးတယ်နော်မပြည့်ဘူးဆိုလို့ရှိရင်မင်းတို့တနတ်မှရှိပြီတော့တက်ခိုင်းတာအဲ့မှာတေဖို့ပဲရှိတယ်နော်ပြင်ပြီးတိုက်မေဆိုလို့ရှိရင်မင်းတို့တေဖို့ပဲရှိတယ်အဲ့ဒါကြောင့်မလို့လက်အုပ်ကြီးသားတွေမြင်မြန်လေးအလင်းဝင်ကြပါမင်းတို့အသက်မသေးချင်မရှောင်းရှောင်းချင်ရင်မြင်မြန်လေးအလင်းဝင်ကြပါနော်မင်းတို့ဘဝကတတော်လေးကိုစိုးနေပြီဆိုတော့ဒီဟာကရက်ခန့်ပီကဘွန်တုံမြော့နေကအာရက်ခန့်ပီနေကတရင်းပေါ်နော်နေချက်ဆောင်တက်ပြီးအချင်းနေဆိုတော့အဲ့ဒီစခေါင်းဆောင်ကဘလူတွေရုတ်မှလဲဘလူတွေပြီးအသူရဲ့လက်ဝငေးတဲ့ဘလူတွေလောက်နေတယ်ဆိုတော့ဘောအဲ့မှာပြောင်းကြီးဘိုးမပြောင်းကြီးကုတန်ကပြောပြနေတာဆိုတော့ဒီဟာကဆိုလို့ရှိရင်ကြည့်မိဆိုလို့ရှိရင်လက်ဝငေးတာတွေမင်းတို့စဉ်းစားဖို့တတော်လေးကိုလုပ်နေပြီဒီနေချဆောင်တက်လေးပဲမကောက်ဘူးတချမ်းနေရာမှာလဲရှိနေတဲ့လက်အုပ်ငေးသားတွေတက်မိသားစုတွေမင်းတို့မြင်မြန်လေးအလင်းဝင်ကြဖို့နော်လက်နဲ့ချပြီးမှအလင်းဝင်ကြဖို့လုပ်နေရပြီမင်းတို့အရာရှိပန်းတွေကတော့မင်းတို့ကိုကြက်တယ်လို့ခန်းချင်တယ်လို့ခန်းမှာအဲ့ဒီတော့မင်းတို့စဉ်းစားဆိုတော့ဟိုဒီနေ့ကလည်းတခုအရှင်မြတ်တန်စစ်ဌာနချုပ်မှာလဲအသိခံရတဲ့ချိန်မှာတက်မိသားစုတွေကကိုအကြီးပန်းတွေရချိုးကြီးပန်းတွေရဲ့မိသားစုတွေကတော့အကောင်လုံးနေပြီးတော့ရန်ကောင်အကောင်လုံးရောက်နေပါပြီဆိုတော့မင်းတို့လက်အုပ်ငေးသားတွေဘာမှမလုပ်နိုင်တဲ့သူတွေကအဲ့ဒီစစ်မြတန်စစ်ဌာနချုပ်မှာနေနေခဲ့တာအဲ့မှာဖမ်းခံခဲ့တာအခုဆိုလို့ရှိရင်ပြန်ပြီးလွတ်လာတော့9000နဲ့တခုမှပြန်ပြီးဘသူအား1000ကျော်ရှိနေလို့ပြီးတင်ပါတယ်သူတို့လွတ်လာတာကဒိုလေးကိုမြားနေပါပြီဆိုတော့အဲ့လိုမျိုးကြောင်တွေ့ရမှာကိုကျွန်တော်တို့မလူချေတော့အမြန်ဆုံးကျွန်တော်တို့သဘောထားကြည့်ရတဲ့အမြန်ဆုံးလက်နဲ့ချက်ပါလက်အလင်းဝင်ပါလို့ပဲကျွန်တော်တောင်းဆိုချင်ပါတယ်ပြောချင်ပါတယ်ဘုနော်ဆိုတော့အဲ့ဒီနောက်မှာဘုမကြုံစိုးအရင်တော့ပြောခဲ့တဲ့စကားကိုကျွန်တော်တို့ပြန်ပြီးတော့နားထောင်စေခံရအောင်နော်အမလောက်ကင်ကိုတို့အပီးသိမ့်ဖို့ဆိုတာလုံးဝမဖြစ်နိုင်ဘူး။လောက်ကင်ကကျွန်တော်တကယ်ကိုကျွန်တော်တို့တကယ်တိုးတက်ဖွံ့ဖြိုးတိုးတက်တဲ့မျိုးကြီးတစ်မျိုးပဲ။အဲ့တော့လက်ရှိလောက်ကင်မြို့မှာကျွန်တော်တို့ပြည်သူစစ်တဲ့အင်အားကတောင်းတဲ့ရှိရှိရဲ့တက်မော်သားရဲ့တက်မော်အင်အားတွေလည်းတောင်းတဲ့ရှိရှိရဲ့တို့ဒီအဲ့ဒီလောက်ကင်ရုပ်ကို MND ပူးပေါင်းဖွဲ့တွေကဝန်တိုက်နေဆိုရင်သူကကျွန်တော်မြေပြင်မှာစကန်းတိုက်တိုက်ပွဲမဟုတ်တော့ဘူး။မျိုးရင်းတိုက်ပွဲကိုသူချစ်ကတ်ကမှာ။မျိုးရင်းတိုက်ပွဲကိုချစ်ကတ်ရမယ်ဆိုရင်နံပါတ်1ကျွန်တော်တို့
ပထဝီအနေသားသူတို့မကြွချင်ဘူးဝန်တိုက်တာနဲ့ပေးပါဝန်တိုက်တာနဲ့ MMD ဖွဲ့ရဝေးပါအဲ့တော့နံပါတ်1နံပါတ်1ရန်သူပဲနေရာမှာရှိမှမသိတာအခုကျွန်တော်တို့ကဗျာသဘောတကူဒီ MMD TNL ဘူက MMD အဖွဲ့တွေကဝစီစစ်သွေးကြွအဖွဲ့တွေကအပြင်မှာရှိတဲ့တပ်မော်ရယ်စကန်ကိုတိမ့်တဲ့အခါမှာသူတို့လွှဲတယ်ဘူကဒုံးနဲ့ကျင်းမယ်ဒုံးနဲ့လုံးရကျင်းမယ်အောက်ကမြေပြတ်တည်းဟာသူတို့ဝင်သိမ့်မယ်ပေါ့လေဒါပေမဲ့အဲ့လိုအခြေအနေမျိုးဆိုတော့ပြစ်မှတ်ကတိတိကျကျရှိတယ်တမ်းလို့ရည်ချေကုတ်စကန်ဒီအားလုံးကပြစ်မှတ်ကတိတိကျကျရှိတယ်။ဒီနေရာလွဲလို့ကြံနေကြမှာမရှိဘူးဆိုတဲ့ဘောပဲ။ဒါပေမဲ့ကျတော့လောက်ကင်မျိုးရဲ့အခြေအနေကြတာပေါ့အဲ့လိုပေါ့။သူရဲ့ဒီတက်ဘော်ကအစုဖွဲ့ရဲ့ဘယ်နာမှရှိမှန်းလည်းမသိဘူး။အဲ။တက်ဘော်နဲ့ပူပေါင်းထားတဲ့ပြည်သူ့စစ်တပ်ဖွဲ့တွေကလည်းဘယ်နာမှရှိမှန်းမသိဘူး။မရှိရတာသူတို့ဒီမျိုးတွေကသူဝင်မတွေ့ရဘူး။ဝင်မတွေ့ရဘူး။အဲ့တော့ကျွန်တော်တို့ဒီကနေပြီးတော့ဒီလောက်ကင်ကနေပြီးတော့ဆက်လာမယ်ထိုးစစ်ကလည်းဒီဒီစစ်သေးတော့ဖွဲ့ပြန်ပြီးလန်ဖတ်မဲ့နေတာရှိတယ်။အဲ့ကျွန်တော်တို့အရင်ကတော့ကျွန်တော်စိတ်ကူတာမရှိဘူး။အေးလောက်ကင်မျိုးကြားရရလဲအကြောင်းမရှိဘူးလောက်ကမျိုးကနေပြီးတော့ဒီတက်ဘောကထုံးစစ်ဆမယ်ထုံးစစ်ဆပြီးအဲ့ရကနေပြီးတော့ပြန်ရှင်းမယ်ဆိုလဲခဏလေးဘလောက်မှမကြောက်ဘူးအေးစရော့ဒီကကြောက်ကြမကြတော့မတီးဘူးစရော့ဒီကတော့ဘုံမတွေကဘလူတွေအနေလဲဘလူတွေဖြစ်နေလဲဆိုတော့ကိုကျွန်တော်ပြချင်တာเนาะဒီကတော့လောက်ကမျိုးမသိခင်ကဘုံမပုတ်ဘုံမကြိုးဆိုးကဟောင်းနေတာเนาะဘုံမတွေကသူ့ရဲ့သူ့ရဲ့အချိန်တွေကမိုက်တလုံးနဲ့ပြီးရင်ကင်မရာတလုံးနဲ့ထံပြီးတော့ပုတ်ကရတွေပြောနေကြတာเนาะဗယံမရာတွေပြောနေကြတာဆိုတော့ကိုမင်းစေးကြည့်နေတာเนาะဆိုတော့ဘိုးမတွေရဲ့ဗီဒီယိုကြည့်ရတာကလည်းတခါတလေတော့အကြီးစီရကောက်ပါလေပျော်စီရလည်းကောက်ပါလေဗောနော်ဆိုတော့အဲ့ဒါကြောင့်မလို့ note ကြောင့်ကိုပြန်ပြီးကြည့်ပြီးမှမင်းတို့ပြောခဲ့တာလေးကိုဒီလိုဖြစ်နေပါပြီဆိုပါကိုဆိုတော့ကိုပြောပြခြင်းလို့သိစေခြင်းလို့ပြန်ပြီးတော့ကြည့်ရတာဖြစ်ပါလေဆိုတော့ဒီနေ့ရဲ့ဗီဒီယိုကတော့ဒီလိုနဲ့ပဲအဆုံးပဲကျွန်တော်ရဲ့ဗီဒီယိုလေးကိုအမေတန်ကြည့်ရှု up ပေးနေတဲ့ကိုလည်းအားလုံးကိုကြည့်ကြည့်ပါလေ note video မှာတရင်ထူးတရင်ကောင်းနေတယ်ပြန်ပြီးတော့ like ရမယ်